Hello, Khan. So, my name is Wang for Guru again from GoToMania.com. So, you can get our BT BYA later on. DT BYA, text view, disop UI, elevator, Harry Machine, talk about a little disop UI, elevator, text view, no coolage on disop UI. Now, UI get up UI, the mechanics in one, so, Balo, my Dolome, so, no, my low, low, my low, the ID view, allo. Action မှာပါဝင်မဲ့ view တွေအားလုံးကို declare လုပ်ပေးရမယ်ကြာပါမှာပြီးရင်အဲ declare လုပ်ထားတဲ့တန်ဖိုးတွေအားလုံးကို referencing လုပ်ပေးရမယ်ပြီးကျောင်းကအဲ့ဒီ view တွေမှာ action ကပ်မယ်အဲ့တော့ add action listener လို့ add event listener လို့ပေါ့ဗျာနော်ပြီးရင်ကျောင်းက library အသေးလေးတည်ဆောက်ပြီး test message ကိုဖော်ပြပေးမယ်ဒါပဲကျောင်းတော့လုပ်မယ်အဲ့တော့ဒီအောင်မှာကျောင်းပါရှိရင်လည်း okay library ပဲဖော်ပြပေးလို့ရတယ် editor ကနောက်ဆုံးစ library ဖော်ပြမယ် data မြင်ရလို့ရအောင်လို့โอเคရရတော့ဒါဒီအားလုံးကျွန်တော်တို့ကြည့်ညာမယ်ကျွန်တော်နံပါတ်1ကြည့်ညာမှာအဲ့ဒီ check box လေးတွေရဲ့အဲ့ဒီ toggle button ရဲ့ဒီအောင်ဆုံး text view ရဲ့အရေးကြီးရယ်ဘာလို့ဆိုတော့ဒီအောင်ဆုံး text view က check box ပေါ်မှာနှိပ်တဲ့အခြေအနေပေါ်မူတည်ပြီးကျွန်တော်ဇီးလုံးတွေတွက်ပါတွက်ပြီးဒီကလာရင်နောက်ဆုံးဇီးလုံးကိုဒီ text view မှာပေါ်ပြရမှာအဲ့တော့ကျွန်တော်အရေးကြီးတာက check box လေးခု toggle button တစ်ခုအောင်ဆုံး total price ဆိုတဲ့ text view တစ်ခု there we go total price ဆိုတဲ့ text view ကိုကျွန်တော် ID တော့ပြောင်းပေးပြီလားဒီချက်တော့ကြည့်လိုက်မယ်မပြောရရင်ဟိုပေးအောင်ပေးရတယ်ရော ID ကိုကျွန်တော် applux ID ဆိုပြီးတော့FIRE and FINE နဲ့PDN total PIC price လို့ပဲရိုးရိုးရှင်းရှင်းလေးပြထားလိုက်မယ် control save လိုက်မယ်ပြီးရင်ကျွန်တော် main တော့ Java ကိုသွားလိုက်မယ်ဘာလို့ရမလဲကျွန်တော်က text view ချက်ပေါက်လေးခုပါတယ်အဲ့ဒါကြောင့်ကျွန်တော် private cgck box ချက်ပေါက်လေးခုသာတော့ ch snai snai ရဲ့ ch IRIRONCRO.com.CROSCROSCROSCROWAVE.AIRCH.PNGOR.EMPERORSCH.NARTHONDOKUABAI.AUDIAN.AURIO.WAVWAVE.AURIO.WAVE.AIRDAROFERENCE.LOADER.YAWABI.DILEGUDARO.CHEPPOLEGUDARO.APPARENTLY.PENEVI.IMPOLOBILE.OBIA.CONTROL.CHE.ONE. ပြန်ကြောဘာရကြံဒီလဲဆိုတော့ toggle button လေးတစ်ခုရဲ့ text view တစ်ခုရဲ့ we go toggle button လဲကျွန်တော်ကြည့်ညာမယ် private toggle button toggle button tg btn toggle လို့ toggle toggle လို့ပဲပေးထားမယ်နောက်ဆုံးတစ်ခုက text view ဖြစ်တဲ့ pid private tx tax view dv totm pic true the price လို့ပေးထားတယ်ခုလို့ရှိ order import လုပ်ပြီးသား toggle button လေး text view လေးကိုအဲ့တော့ကျွန်တော်ဘာလို့ပြီးွားရလဲဒါက declaration လုပ်တယ်တို့ကျွန်တော်က referencing လုပ်ရမယ်အဲ့တော့ရိုးရိုးရှင်းရှင်းဖြစ်အောင် set ui app ဆိုတဲ့ set ui app ဆိုတဲ့ method တစ်ခုတည်ဆောက်ဝင်မယ်တို့အောက်မှာလာပြီးကျွန်တော် set ui app ကို create method ဆိုပြီးကြီးညာပေးရမယ် good ဘာရေးစလုပ်မှာလဲဆိုတော့ကျွန်တော်က ca sni snake x equal to ချက်ပေါက်တစ်ခုချက်ပေါက်ပြောမယ် cc ဟုတ်ပါချက်ပေါက်တစ်ခုချက်တောင်းပြောမယ်တို့ find view by id ဆိုတော့ r.id. ca snai snake there we go and our snap ui ကျွန်တော်ကနောက်တစ်လေးခုရှိတယ်ကျွန်တော် copy ကူးလို့ရတာကြည့်မယ်မရဘူးနောက်တစ်ခုကြည့်ညာမယ် snai e ဟာလေအဲပြီးတော့ ca snap ui c i r o n c r o s s cro x equal to c c k b o x chat bar find ui id r id .ca i cro there we go ရပါပြီအဲ့တော့နောက်တစ်ခုကကျွန်တော်ကျွန်တော်က ch emperor x equal to checkbox ခုဖြစ်ကြောင်းပြော checkbox နဲ့ casting လုပ်မယ် find my id id နဲ့ရှာမယ် r.id. ch emperor emperor ပါ now we go in audio way to ch audio audio wave wave ch audio way က checkbox နဲ့ casting လုပ်မယ် ch ck vx checkbox နဲ့ casting လုပ်မယ် find you by id r.id. ch audio wave there we go အဲ့တော့ကျွန်တော်၄ခုရလာခဲ့ပြီ0ဘလို့ပါအောင်โอเคအဲ့တော့ referencing လုပ်ပြီးွားပြီ declaration လုပ်ပြီးပြီ referencing လုပ်ပြီးပြီအဲ့တော့ကျွန်တော်ကဘာလုပ်ရမလဲတော့ကြည့်လိုက်မယ် follow up action တွေတွေထည့်မယ်အော် sorry တော့ checkbox တွေတပဲလုပ်ရတယ် toggle button တော့တွားလောက်အောင်မယ်အဲ့တော့ဘာလုပ်ရမလဲ btn toggle x equal to 2က toggle toggle button ဆိုပြီးတော့ casting လုပ်မယ် file ui id r.id.pdn toggle there we go ရပြီ toggle button အဲ့လိုပဲကျွန်တော် text view ဖြစ်တဲ့ total price ကိုလည်းreference လုပ်ပေးမယ် dv total price x equal to to our text view တစ်ခုဖြစ်ကြောင်းပြောမယ်ပြီးရင်သူ file ui id ဆိုရ r.id.dv align 1 total price toggle total to our toggle total price ဆိုပြီးပေးထားလိုက်မယ်ပြီးတော့
အဲ save လိုက်မယ်အားလုံး reference လေးလုပ်ပြီးပြီသူတို့နဲ့တက်ဆိုင်ရာကျွန်တော်တို့ action တွေသွားထည့်မယ်လို့ပြောထားတယ်မေဆိုဒီမှာတစ်ချက်ကြည့်လိုက် action or adding action to view very good အဲကျွန်တော်ချက်ပေါက်လေးအကြောင်းပဲရင်သွားကြည့်အောင်ဒီတော့ကျွန်တော်ချက်ပေါက်လေးတွေကို click listener နားထောင်မယ်ဟိုချက်ချင်း listener နားထောင်ရတယ်ကျွန်တော်တင်ခန်းတာမှာကျွန်တော်မတူတဲ့အချက်တွေတင်ပြပါမယ်နော်ဆိုတော့ click listener နားထောင်မယ် sanitize.san click listener ဟိုချက်ချင်း listener ရှိရယ်ကျွန်တော် click ပဲထားမယ်click နေလားမနေလားနားထောင်မယ်အဲ့တော့ this ဆိုပြီးဒီ class ကိုလမ်းပေးထားအဲ့လိုပဲ cion cios ကို iron.cross dot set on click listener ဆိုပြီးတော့ကျွန်တော်က set on click listener ဆိုပြီးတော့ this ဆိုပဲပေးထားလိုက်ဟိုချက်ချင်းမထည့်ဘူးเนาะကျွန်တော် chember.set on click listener တဘာဝကြတာတော့ on ချက်ချင်းရတဘာဝကြတယ်မဘူပါနဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တရားတင်ပေးမယ် on cic click listener this ပဲပြီးရင်လည်းကျွန်တော်က chaudio.wave.set on click listener ပဲ set on click listener ကို this ပဲပေးထားလိုက်မှာကျွန်တော် okay ဒါကသူတို့ကို action ထည့်တာပေါ့ကျွန်တော်เนาะအဲ့တော့ဘာလုပ်မှာလဲပြည့်တက်ကအဲ့ဒီ check box လေး၄ခုဖြစ်တဲ့ဒီ snare နဲ့ icon နဲ့ empire နဲ့ audio wave ရဲ့ check box တွေကို click နေလားမနေလားကျွန်တော်နားထောင်ပြီးမှာပြီးတော့ကျွန်တော်ဒီ class ကိုနားထောင်လို့တရင်ရလာ class ကိုတရင်ပေးခိုင်း class ကမှ override ရဲ့ implement method နဲ့တွဲပြီးတော့အလုပ်လုပ်မယ်လို့ပြောမယ်ပြီးတော့အဲ့တော့ကျောင်းဝါ switch နဲ့စစ်တော့မယ်ဒီပုံမှာဒီ v သူတို့က brew ကိုနှိပ်လေဒီကောင်ကလည်းဖြစ်နိုင်တယ်နှိပ်တဲ့ကောင်ကဒီကောင်လည်းဖြစ်နိုင်တယ်ဒီ empire လည်းဖြစ်နိုင်တယ် audio wave လည်းဖြစ်နိုင်တယ်အဲ့တော့အဲ့ဒီကောင်တွေအားလုံး brew ကိုနှိပ်နေနှိပ်တဲ့ view ကိုကျွန်တော်တို့လာပေးလိုက်မယ်အဲ့ဒီ view လေးပေါ်မူတည်ပြီးကျွန်တော်ကအဲ့ဒီ view လေးကဘယ်တစ်ခုစီရလာလဲဆိုတော့ဒီ၄ခုတွေကတစ်ခုကျွန်တော်လမ်းဖတ်မယ် view get id ပေါ့အဲ့တော့ get id ပြီးရင်ကျွန်တော်က switch case r.id.ch ဖြစ်ခင်ဘာလုပ်မှာလဲပြီးရင်ကျွန်တော်က case r.id.ch icrow ဖြစ်ခင်ဘာလုပ်မှာလဲပြီးရင် case r.id.ch emperor ဖြစ်ခင်ဘာလုပ်မှာလဲပြောမယ်ပြီးရင် case r.id.ch audio wave ဖြစ်ခင်ဘာလုပ်မှာလဲပြောမယ်အဲ့တော့ဒီချက်လေးချက်ရှိရယ်အဲ့တော့ဒီမှာကျွန်တော်တို့ကတစ်ခုခုစီမှာ toast message လေးပေါ်ပြပေးမယ်เนาะတစ်ခုစီမှာsnare ဖြစ်ခင် snare ကိုနှိပ်တယ်ဆိုတော့ toast message လေးပေါ်ပြပေးမယ်အဲ့တော့ toast message ပေါ်ပြမယ်ဆိုတော့ဟုတ်ပြီ toast message ရဲ့၄ခုစာတော်မှာရေးရမှာနောက်ပိုင်းလဲ toast message တွေကလိုလာအောင်မှာအဲ့တော့ကျွန်တော်က toast message အတွက်တိတဲ့ class တစ်ခုတည်ဆောက်မယ်အဲ့တော့ class တစ်ခုတည်ဆောက်မယ်ဆိုတော့ဘာလုပ်မလဲအဲ့ဒီရဲ့ class file ကိုသွားမယ် gurumania.lesson c pattern ဆိုတဲ့ခေါင်းသွားပြီးတော့ကျွန်တော်ကအဲ့ဒီမှာ right click တော့ class တစ်ခုတည်ဆောက်မယ် package ရှင်းမှာ class ကို my simple simple library library simple library ပေါ့နောက်ပိုင်းမျိုးစုသုံးတောင်းအောင်ကျွန်တော်တင်ပေးရတယ်မှာလာပြီးတော့ public SCDN static void ဆိုပြီးတော့ show big bit toast to bit toast လို့ပြောမယ်သူက context တစ်ခုကိုစောင့်မယ် context cdx context ပြီးတော့သူက string value တစ်ခုကိုလည်းစောင့်မယ် string messg message တစ်ခုကိုစောင့် good အဲ့တော့ကျွန်တော်ဒီ context ကို import လုပ်ပေးလိုက်အဲ့တော့ message တစ်ခုပြခြင်းလေဆိုကျွန်တော်ဒီကနေပြီးတော့ library တွေကအဲ့ဒီ public static method ဖြစ်တဲ့ sutos ကိုလမ်းခေါ်မယ်လမ်းခေါ်တဲ့အခါမှာ context တစ်ခုနဲ့ message ပေးရမယ်အဲ့ဒီ message ကိုယူပြီးတော့ကျွန်တော် message ပို့ပြရမှာလေနော်အဲ့တော့ toast ကိုတိဆောက်ရမယ်ကျွန်တော်ကအဲဒီမှာ toast တိဆောက်ရမယ် toast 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 is equal to toast to.matex ဆိုပြီးတော့ context ကတော့ context ပဲtask ကကြတော့ကျွန်တော်က message ပေါ့နော် messg ဟိုဘက်ပို့လာတဲ့ message လीနော်ဟုတ်လား duration ကကြတော့ duration ကကျွန်တော်ကခဏရှင်းပြမယ်လောလောဆယ်တော့ကျွန်တော်က tost.lang.short ပဲထားထားမယ်၅ခုတော့ပေါ်ပြမှာဆိုတော့ကြာလို့မရအောင် okay ပြီးမှကျွန်တော်ကဘာလုပ်မလဲဆိုတော့line ရဲ့ linear layout တစ်ခုတည်ဆောက်မယ် loud out is equal to tost.getview ဆိုပြီးတော့ view လမ်းယူမယ်အဲ့ဒီ view ကဘာမျိုးစားလဲဆိုတော့linear layout ကိုလည်း import လုပ်အောင်မယ်ဒီမှာ view က linear layout view ဖြစ်တဲ့အကြောင်း linear layout နဲ့ custom လုပ်ပြီးရင်ကျွန်တော်က text view မယ် text view dv dust toast is equal to ဆိုပြီးတော့ lr.get child ဆိုပြီးတော့သာမီတွားအောင်မယ် get child index number 0 u ပထမ linear layout ပထမ text view ပဲပြီးရင်ကျွန်တော်က import လုပ်ပြီးပြီးရင်ဒီက text view မှာ custom လုပ်ပြီး text view လည်းအဲ့ text view ကိုကျွန်တော်ကစလုံးကြီးမှာဖြစ်တဲ့အကြောင်း dv dust toast.set txt tag size is size ကို30 pixel ထားပြီးလိုက် float value တောင်းမယ်ပြီးရင် dv dust 2. set set နောက်ထောင်းလဲကြောင်းစလုံးရောင်ကြီးစလုံးရွယ်စားကြီးမယ်ပြပြီးစလုံးတော့စလုံးရွယ်စားကြီးမယ်ကျွန်တော်စဉ်းစားလို့မရအောင်
pin.usd2.setgidfgny gravity ပုံပုံအ ဖြစ် toast တွေကအောက်မှာလာတာကြောင့် gravity ကို gravity ကို gravfgny gravity ကို gravity dot cnd ရဲ့ center လို့ထားမယ် ခလဲ ကိုကြောက်အောင်လို့ pin x also 0 ထားမယ် y also 0 ထားမယ် ဒါဒီကြောင့်မေးဆွေးလို့ရှင်းပြပြီးပါပြီ save ထားလိုက် အဲ့တော့ toast dot show ပဲလို့လိုရတယ်အဲ့တော့ toast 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 dot show there we go အဲ့တော့ကျွန်တော်ကဒီဘက်မှာလာပါလာလောက်မှာလဲမေးဆွေးလို့တစ်ချက်ကြည့်လိုက်ဒီက snap ဖြစ်နေခဲ့တဲ့ကျွန်တော် message တစ်ခုပေါ်ပြနေတယ် အဲ့တော့ message ပြလို့ဆိုကျွန်တော်ဒီလိုရေးလို့ရတယ် toast dot make text ဆိုပြီးတော့ဘာအဲ့လိုမရေးတော့ဘဲနဲ့ကျွန်တော်ကအဲ့ဒီကျွန်တော်ရဲ့ custom library ဖြစ်တဲ့ my simple library ရဲ့ show bit toast method ကို land copy လမ်း ပို့လိုက်မယ် ဒါလည်း toast ပေါ်ပြလာမယ်အဲ့တော့ mysimple simple library dot ဆိုပြီးတော့ root ကိုခေါ်မှာလဲ show bit toast ကိုခေါ်မယ် contact ကကြတော့ main.list ကို land ပေးမယ် message ကကြတော့ snare message ပေါ့ဗျ snare message ဆိုတော့ကျွန်တော်တို့ snare snare လို့ပေးထားမယ် snare snare good ဒီကောင်မှာ semicolon ထားမယ်ကျွန်တော် emulator run UI လား run ရတယ်ဒီချက် emulator run ရမယ် message ကိုပြလို့ရအောင်လို့ start launch custom tools message ကျွန်တော်ပေါ်ပြပေးမှာနော် ဒီလိုလုပ်တာအကျင့်ကောင်းမယ်နောက်ပိုင်းကျရင်ကျွန်တော် project ကြီး design library အမြဲတမ်းရေးရတဲ့ဟာတွေကို library တစ်ခုတုံးပြီးတော့အမြဲတမ်းတတ်ထားရမယ်အဲတော့ number 1က snail ကိုပြပြီးွားရင် mysimple.library.showbiz.tools.static.method မလို့တိုင်းရခေါ်လို့ရတာ get application code နဲ့နေမယ်သွားမယ်ဒီကောင်ကကျတော့ ir1 ioncr1.scroll good ပြီးရင်ကျွန်တော်ကနောက်ထပ်ပါတော့မယ်ဆို import mysimple simple library.showbiz.tools application contacts ပြန်တို့ကကျွန်တော်တို့က emperor okay နောက်ဆုံးခုကကျတော့ကျွန်တော်တို့က mysimple.showbiz.tools.application.contacts ဒီကောင်ကကျတော့ audio wave လို့သွားလိုက်မယ်အဲ့တော့ဒါချက် နှိပ်တန်တဲ့ကျွန်တော်ကအလုပ်လုပ်ပြီးတော့ဒီစာသားတွေပေါ်ပြပေးမယ် လောလောဆယ်ချင်းကြီးရတာဘာမှမထူးဆန်းနေဘူးဒါပေမဲ့ခဏကြာရင်တော့ကျွန်တော်ပို့ပြီးတော့လမ်းနဲ့ဥစ္စာလုပ်မယ်နော်အဲ့တော့ tools ပေါ်ပြပေးမယ် ခဏလေးအမ်မြူလေတာရောင်းနေစဲမလို့ခဏမှာလောလောလေးတော့ဒါပူတယ်မန်လေးရဲ့ချွေးထွက်တယ်တော့အဲ့တော့တကယ်ဆိုရင်တော့ကျွန်တော်ကအွန်ကလစ်လစ်စင်တာပဲအလုပ်လုပ်တာမဟုတ်ဘဲနဲ့အွန်ချက်ချင်းလစ်စင်တာလည်းအလုပ်လုပ်တဲ့ချက်လုံးဝင်ဗီလူးတမျိုးအန်ချက်လုံးဝင်ဗီလူးတမျိုးချက်လုံးဝင်ဆိုတာကကျွန်တော်တို့ကဟဲ့ဒီများလေးဒီမှာကျွန်တော်တို့ကဒီလိုချက်လုပ်ထားရင်ဗီလူးတမျိုးအန်ချက်ဆိုတဲ့
application jo run ji lai me emulator ma me run me khana sa အဲ့တော့ check လောက်တာနဲ့ကို on click listener ကိုနားထောင်မှာဖြစ်တဲ့အတွက်ကြောင့် check လည်းဖြစ်သွားမယ်အဲ့လိုပဲထုံးမစီလည်းပေါ်ပြရမယ်မှန်တယ်ဆိုရင်ပေါ့နော်အဲ့တော့ကျွန်တော်တို့မှ check လောက်လိုက်မယ် snare လည်းပေါ်ပြပြီးတယ်နောက်တစ်ခါကျွန်တော် icon ကို check လောက်တယ်အဲ့ဒါဆိုရင် icon လို့ပေါ်ပြပြီးတယ် emperor ကို check လောက်တယ် emperor လို့ပေါ်ပြပြီးတယ် audio wave ကို check လောက်တယ် audio wave လို့ပေါ်ပြပြီးတယ် okay ဒါဆိုရင်တော့ကျွန်တော်လုတ်ချင်တဲ့လုတ်တိုင်းတိကျဖြစ်သွားတယ်ပြီးစုံမြင်တိုင်းပဲကျွန်တော်တို့မှuncheck လုပ်တယ် check လုပ်လို့ uncheck လုပ်လို့တော့ click နဲ့ရင်ပေါ်ပြပြီးနော် audio wave စလုံးလည်းကြီးလာတယ်နော်အဲ့တော့ဒါကိုလုပ်ပြီးသားဆိုကျွန်တော် toggle button ကိုလည်းတွန်းလာထောင်းမယ် toggle button ကိုကြတော့ကျွန်တော်ကtv to ggi tv မဟုတ်ပါဘူး ptn toggle ptn ptn to ggi toggle .sun on check chain listener this လို့ပဲပေးထားမယ်သူက check chain listener လောက်မှာအဲ့တော့ကျွန်တော်လာပြီးတော့ class ကို on check chain listener လာပေးတာအဲ့ class ကိုမှ override implement method တဲ့အောက်ဆုံးမှာမထားဘူးကျွန်တော်ဒီကောင်ကိုဖြတ်ပြီးကူလာမယ်ကူလာရအပေါ်မှာလာထားမယ်အဲ့တော့ကျွန်တော်ကဘာလုပ်သွားမှာလဲဆိုတော့ဒီ toggle button လေးကိုချက်နေမှာဒီမှာဘလောက်ပဲချက်နေနေကျွန်တော်က key မဆိုင်ဘူးဒီနေရာမှာချက်နေနေ and ချက်နေနေကျွန်တော်က key မဆိုင်ဘူး toggle button လေးကို click နေမှာပဲဒီကောင်လေးအားလုံးမှာချက်ထားလားမချက်ထားလားကျွန်တော်စစ်စစ်မယ်နော် okay အဲ့တော့ကျွန်တော်ဘာလုပ်မလဲဒီကောင်လေးကိုမသုံးမနဲ့ခဏရပ်ထားလိုက်မယ်ဒါနော်အဲ့တော့လောတဲ့အဲ့ဒါကြီးမလုပ်သေးဘူးပြကျွန်တော်နောက်တင်ခံတာမှလုပ်မယ်နော်အခုလောတဲ့ကကလစ်နှိပ်ရင်ပေါ်ပြပြီးတာမျိုးပဲပြအောင်မယ်အဲ့တော့ toggle button လေးက if check it ဆိုကျွန်တော် toggle button လေးမှာ if check it check it toggle button လေးမှာ check လုပ်ထားရဆိုရင် toggle button ကလောလောတဲ့ပုံမှာအဖြစ်ကြည့်လိုက်ရမယ်ဆိုတော့ off တင်လိမ့်မယ်နော် on နေခဲ့တယ်ဆိုရင်ကျွန်တော် message ပို့ပေးမယ် message ကကျွန်တော် library ဝင်လမ်းပေါ် my civil library.showbit.application.contact you get discount လို့ပြောလိုက်မယ် you get discount လို့ပြောလိုက်မယ်အဲ့
Then we go and our target pattern chat load that you get this call or yeah like save all so we'll be on the chat load like that so emulator so emulator my run be like me Okay, then we go to the target pattern off. You know, the channel be online, man. Online, and then you get this call of Yalame off him a biau, on Yalame, you get this call off him a biau hobby. You know, so Peter, yeah, Dima Cello Lame, Dilu Cello, Medilu Cello, Medilu Cello, and I was all Gumasayu. Hey, talk about my Clint name, Marale, a alo, lamb your pound no meals alo, you know, or a alo at demo over at Naya, Tonya, Leo, pound, palm, or not. Shall I take on a demo you? And not again, my job to Jamie.